မျိုးသားရေးစိတ်နဲ့တမျိုးသားလုံးပြန်လဲတက်မြက်ရေးကအလွန်ရေးကြီးတယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကမျိုးသားနေအောင်ပွဲရပြည့်ခန်းနာမှာပြောကြားခဲ့ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။မျိုးသားနေဟာလွတ်လပ်ရေးရဖို့နဲ့ကျွန်ပညာရေးစနစ်ကနေရန်ကုန်တက္ကသိုလ်ကိုလွတ်လပ်တဲ့တက္ကသိုလ်အဖြစ်ပေါ်ထွန်းလာရတဲ့အတွက်ចောင်းသားတွေကသဘိမောက်တောင်း
ဒီမှာကျွန်တော်မြန်မာနိုင်ငံစုမျိုးပြုတ်တဲ့အတွက်မြန်မာနိုင်ငံရဲ့မျိုးသားစီးလုံးရေးကြီးဟာအရေးကြီးပါတယ်မြို့သားဖွံ့ဖြိုးတိုးတက်ရေးဟာအရေးကြီးပါကျွန်တော်တို့မြို့သားလုံးနဲ့ပြန်လည်တည်မြဲလုပ်ငန်းရှင်တွေရတယ်အလို့အရေးကြီးပါဒါမှသာဒီမိုကရေစီကပ်ဝဲပူးပေါင်းမှုကြီးကိုကျွန်တော်တို့ပြုပေါင်းနေမှာဖြစ်ပါ ဒီနေရာမှာအရင်တည်းကတော့မြို့သားအောင်ပွဲနေကြီးဟာမြန်မာနိုင်ငံရဲ့လွတ်လပ်ရေးနဲ့မြန်မာနိုင်ငံအချုပ်အခြာအာဏာပိုင်တဲ့နိုင်ငံတစ်ခုဖြစ်ဖို့အတွက်ကြိုးပမ်းမှုမှာအဓိကကျတဲ့ရန်ပြအလင်းရောင်နဲ့ဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့သမိုင်းကြောင်းကိုပြန်ကြည့်လိုက်ရင်ဆိုရင်ကျောင်းသားတွေရဲ့အမျိုးသားရေးလှုပ်ရှားမှုကမြန်မာတိုင်းနိုင်ငံလုံးရဲ့အမျိုးသားလှုပ်ရှားမှု
장다장들이가묘다이세대네မြန်မာပြည်မှာမြန်မာအကြောင်းတစ်ကြောင်းရှိရမယ်ဆိုပြီးတောင်းဆိုခဲ့ရကနေဘဟုမျိုးသားကြောင်းကြီးဖြစ်ပေါ်လာခဲ့တာပါအခုနှစ်တရာပြည့်ပွဲမှာတပိမောက်ကြောင်းသားကောင်စီဝင်ကြောင်းသားကြီး26ဦးရဲ့တပိမောက်ကြောက်တိုင်မှာတချိန်ကို26ဦးစီနဲ့မြတ်တာပို့အမြတ်ပေးဝေခဲ့ကြပါတယ်အဲဒီလိုပုံစံနဲ့မြတ်တာပို့ချရတာကတပိမောက်ကြောင်းသားကြီး26ဦးကိုရည်စူးပြီးတချိန်ကို26ရောက်စီမြတ်တာပို့ချတာဖြစ်တယ်လို့လည်းသိရပါတယ်အမျိုးသားနေ့ကိုတချို့ကလည်းအမျိုးမျိုးထင်ကြပါတယ်ပြောကြပါတယ်တကယ်တမ်းကျတော့1920အမျိုးသားနေကြီးဖြစ်ပေါ်လာတဲ့အခါမှာကျွန်တော်တို့မျိုးမကျောင်းဆိုတာမရှိသေးပါဘူးအဲ့ဒီအချိန်မှာရှိကြတဲ့ကောလိပ်ကျောင်းသားကြီးတွေစိန်ပေါ်ကျောင်းသားကြီးတွေစိန်ကျွန်းကျောင်းသားကြီးတွေကျွန်တော်တို့ဒီမစ်ရှင်ကျောင်းသားကြီးတွေစိန်မယ်ရီကျောင်းသူတွေအဲ့ဒီတော့ရှိတဲ့ကျောင်းသူကျောင်းသားကြီးတွေကအမျိုးသားရေးစိတ်နဲ့မြန်မာကျောင်းတစ်ကျောင်းရှိရမယ်ဆိုတဲ့စိတ်နဲ့တို့ကကျွန်တော်တို့မွေးဖွားခဲ့တာပါဒီအမျိုးသားနေကိုတော့ကျွန်တော်တို့ကမပြောက်မပြက်အောင်အမြဲဆော်ဩနေရမှာပါအဲ့တော့အမျိုးသားနေသည်လူမှုအားလုံးနဲ့တက်ဆိုင်ပါသည်ကျွန်တော်တို့နဲ့လည်းမကောက်ဘူးအဖွဲ့စည်းအားလုံးနဲ့လည်းတက်ဆိုင်ပါသည်ဝန်ထမ်းအားလုံးနဲ့လည်းတက်ဆိုင်ပါသည်ပါတီအားလုံးနဲ့လည်းတက်ဆိုင်ပါသည်ဆိုပြီးတော့ဒီနေ့မှာနှိုးဆော်ပြရစီခင်ဗျာဘိုးမျိုးသားကြောင့်ကြီးပေါ်ပေါက်လာခဲ့ပြီးနောက်ပိုင်းမှာမြန်မာပြည်မှာမျိုးသားចောင်းကြီး63ចောင်းထပ်မံပေါ်ပေါက်လာခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်တန့်စင်ထုံးမှာ